ပကိုးတိုင်းဒေသကြီးပြည်မြို့စက်ကောင်းရုံဝင်းထဲကအိမ်တွေဖယ်ရှားပေးဖို့မြမမီးရက်ထားတိုင်းတော်ဝန်ခံကတတိပေးလိုက်ပါတယ်ခွန်ဘက်သာတရင်ပေးပို့ထားတယ်ခင်ဗျာပကိုးတိုင်းဒေသကြီးပြည်မြို့မီးရက်ထားစက်ကောင်းရုံဝင်းအတွင်းကအိမ်တွေကိုဧပြီလ9ရက်နေ့မှာနောက်ဆုံးထားပြီးဖယ်ရှားပေးဖို့မြမမီးရက်ထားတိုင်းတော်ဝန်ခံကတတိပေးလိုက်ပါတယ်ပြည်မြို့မီးရက်ထားစက်ကောင်းရုံဝင်းအတွင်းမှာလက်ရှိစက်ရုံဝန်ထမ်းတွေအပြင်ပင်စင်စားတွေတခြားဒေသခံကလူတွေလာရောက်နေထိုင်ကြသူတွေများလာတဲ့အတွက်မြမမီးရက်ထားကစက်ရုံလုံးကျုံရဲ့အတွက်ကာကွယ်တဲ့အနေနဲ့နှုတ်တက်စာအမိန့်ထုတ်ပြန်လိုက်ရတယ်လို့စက်ရုံမှုကပြောပါတယ်ကျူးကျော်ခဲ့တဲ့ဟိုကကြတော့လုံလုံးလုံးကြီးကတော့ကျွန်တော်ကနှုတ်တက်စာသုံးချိန်ပေးရတယ်နှုတ်တက်စာသုံးချိန်ပေးပြီးမှထည့်လို့ရတယ်ဥပဒေရလည်းအစိုးရဘက်ကနေမှမလို့မရပါဘူးပေါင်ဖို့က95ဦးရှိပါတယ်အဲ့ဒီဦးလေးနဲ့ကျွန်တော်တို့ကန်ပြီးတော့လုပ်ပါတယ်မိရထားဆက်ကောင်းယူဝမ်အတွင်းမှာလာရောက်နေထိုင်တဲ့သူတွေဟာအနည်းဆုံး7နှစ်ကြာအောင်နေထိုင်သူတွေလည်းရှိပါတယ်ကျူးကျော်သူတွေအလုံးကိုဖယ်ရှားခိုင်းတာမဟုတ်ဘဲဆက်ယူဝမ်အတွင်းမှာနေထိုင်တဲ့အိမ်21လုံးကိုရွှေ့ခိုင်းတာဖြစ်ပါတယ်ဒီမိထားမျိုးပေါ်မှာကျူးကျော်အိမ်ဆိုတာယာနဲ့ရှိပြီးတော့ရှိနေပါတယ်ရှိနေတဲ့အထက်ရမှာကျွန်တော်တို့အခု21လုံးနဲ့ရွေးပြီးတော့အခုဖယ်ရှားခံရတာပါပဲဒီဆက်ကောင်းယူနဲ့မိရထားပိုင်နေရာတွေမှာကျူးကျော်အိမ်900လောက်ရှိပြီးယထာလမ်းပေးနေထိုင်သူတွေကတော့မိယထာဌာနမှာမြေ9ခပေးဆောင်နေရတယ်လို့ပြောပါတယ်။အခုဆက်ကောင်းယုံဝမ်းအထဲမှာနေထိုင်တဲ့သူအများစုကလည်းတချို့ကဝန်ထမ်းမိသားစုတွေဖြစ်သလိုတချို့ကအခကျင်းငွေပေးပြီးနေထိုင်ကြသူတွေဖြစ်ပြီးတော့အခုလိုနှုတ်တစ်စာထွက်ပြီးတဲ့အခါမှာမြေ9ခမကောက်ခံတော့ဘူးလို့လည်းသိရပါတယ်။ကျွန်တော်ခွန်ပါပါ